နရီဇရာရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရီဒီနေ့2024ခုနှစ်စတော်မာလာလီရာနေဗုဒ္ဓနိညာစဘာရှိုင်းနာရီရဲ့ရှိတ်မှာနရီဇရာသတော်ဌာနကနောက်ဆုံးရရှိထားတဲ့သတော်တီကိုအကျွမ်းမရင်တော့ဟင်ကတာဝန်ယူသွားစာပီလာကိုဖိုက်ပါရီဒီနေ့မှနားဆော်ခဲ့ရဖို့သတော်တီကတော့ခါဇိုက်တွေပွေဥထောတိုက်ပွေမှာဇိုက်ကုံစီတဲသားအယောက်3စီကျော်တီဆုံခါပရိကြီးလာနာ9စီကျော်ကိုသိမ်းစီရမိခါရီလို့အေအေကအတီပူခါရီဆိုရီသတော်ကွမ်ရူနီမှာဖန်စီခင်ထားရတဲ့လူငယ်တယောက်ဆိုစိုက်တဲကညွန်တင်နေစားဆိုကိုမခဲနိုင်ရတဲ့တော့နဲ့ထောပရိပနာရိယိုင်ထီကိုခုံချတီဆုံးဟာရီဆိုရီတတော်နဲ့မလာဥထွေဦးယုံဟောင်းကိုစိုက်ကောင်စီကဂျဲတိုက်လီနဲ့လာလို့ပိုက်ခဲခါရီဆိုရီတတော်ပါဝွန်တခါစိဝါစားဖို့ကောင်းရီတတော်တီကိုနားဆွန်ခဲ့ရဖို့ဖိုက်ပါရီစိုက်တွေမလို့နေတော့မှဖရိုက်ပေါ်ခါရီပွေဥထောတိုက်ပွေးမှာစိုက်ကောင်စီတဲသားအလောက်30ကျော်နဲ့လာနာငါစီကျော်ကိုတင်စီယာမင်ခါရီလို့အာရာခတက်တိုအီပရခွန်ရသူဥခိုင်သူခါကနရိဇရာသတော်ဌာနကိုအတီပူပရဆိုလိုက်ပါရီအဲ့ဒီတက်ခွင့်မှာတော့အကြံဖက်စစ်ကောင်စီဘက်ကနေသူတို့ဒီအကြဆုံးတွေများပြီးတော့မှပြန်လေဆောက်ပါတော့တာရှိတယ်အဲ့ဒီမှာကျွန်တော်တို့ဘက်ကလိုက်ပြီးတော့ရှင်းတဲ့အချိန်မှာဟိုလက်နက်90ကျော်တင်စီယာမိတာရှိတယ်ဟိုအကြံဖက်စစ်ကောင်စီရဲ့ဒီအလောင်း30ကျော်လောက်တင်စီယာမိတာရှိတယ်ဟိုအဲ့ဒီနောက်ပိုင်းတော့သူတို့ထိုးစစ်ဆင်တာတော့ဟိုနောက်ထပ်မရှိတော့ဘူးတိုက်ပွဲဆိုအော်ဂိုလာ20နဲ့ကိုရာနီညာစဖာ၃နာရီလောက်ကဇိုက်တွေမရူနီကမောလာခေါ်မလောင်ရော်ကြီးရော်ဖားကိုဇိုက်ကောင်ထိုးလာရီဇိုက်ကောင်စီဇိုက်ကောင်ကိုအာရာခတက်တိုအီကဂရာဖရိတ်တိုက်ခိုက်ခါရီတော်နဲ့ယွန်ဇိုက်ကောင်ဆိုအကြာဆုံးတီးနဲ့နောက်ဆုံးလဟာရရီလိုဒီရပါရီယွန်တိုက်ပွဲဆိုလေနာရီကျော်လောက်ကရာမရခဘရီကြီးညာစဖာခနိုင်နာရီကျော်ခါဘရီဆုံခါရီလိုဒီရပါရီပရီနီဆိုင်ကောင်စီယုံဆိုင်တီဆိုင်တွေ့မူနီမှာဆိုင်ကောင်စီနဲ့အီရိုအဂရာပထမဆုံးအကရင်ရှင်ကရာဂရီဖရိုက်ပေါ်ဟာရီတိုက်ပွေးဖရိုက်ပရီကြီးအနေနဲ့ပွေဥထောအနိုင်ရာဟာဆိုလီဖရိုက်ပါရီယောတိုက်ပွေးအတော့မှာအထီးနာလာရီဆိုင်ကောင်စီတဲဆိုလာနာပရီတီနဲ့ဝီကာနီပိုက်ခဲခါဆိုဝရာပူလုခါပရီကြီးနောက်ထဲဆိုင်တွေ့မူနီမှာစာလူထိုးဆိုင်ဆောင်ဆောင်မရှိပြဖရိုက်တီလို့ဥခိုင်သူခါကပရပါရီဒီကလေးစိုက်တွေ့ရဲ့ခရီးဆိုင်တေရွန်တီကရတိတော်ပုံနာကျွေးနဲ့ပေါတော်မှုနီတို့ကိုလာနာဂရီတီနဲ့ပိုက်ခဲဆော်နဲ့လီဂရောက်ကနေပိုက်ခဲဆော်တို့ကိုစားတိုက်လို့ဆောင်လို့ရှိနေရလို့ဥခိုင်သူခါကပရပါရီပိုက်ဝိဖရိုက်ပိုပရီနောက်တရာအကရာအော်ဂိုလာ300ရာနဲ့နင်ခေါ်ဖာနဲ့ညီအချင်းရောမှာစိုက်ကောင်စီကလာနာဂရီတီနဲ့ရင်သေးပိုက်ခဲဆော်လီယင်တီနဲ့ဘုံခရစ်ဆော်တို့ကိုဘလူးလောက်ခါရီလို့စိုက်တွေ့နေတာခန့်တယောက်ကပရပါရီဆိုင်ကောင်စီကဆိုင်တွေမှုကိုအေအေကဝန်ရောက်တိုက်ခိုက်လာဖို့ဆိုကိုစွရင်တို့ဆိုင်တွေကကဲနန်လင်းတစ်ချောင်းမှာတဲဆူကရူတီကာရင်ထားပြီးကဆိုင်တဲတန်ရွန်တီထိမှတော့မကလီင်ကောအပါဝွန်တခါရီကရီတို့ထွန်ရာရီနေရာဒီမှာဘင်ကာတီဘုံကိုကျောင်းတီကိုအခိုင်မှာဘူးလုတ်ထားရီလူလေးတီရပါရီကွန်မြူနီမှာဖျက်ဆီးခင်ထားရရီအသား300ရာရီလူငယ်တယောက်ဆိုဆိုင်ကောင်စီတဲကညွန်ပဲနေစားဆိုကိုမခင်နိုင်ရတော့နဲ့ထော်ပရီရဲ့ချိန်မှာစိုက်တဲ့ကတနေနဲ့ပိုက်ခဲခရရဲ့တော်နဲ့ရှောင်းတစ်ခုထီကရီယိုင်ထီကိုခုံချတီဆုံလာရီလို့တတော်လာရှိပါရီတီဆုံလာရီလူကတော့ခါဂွမ်ရူနဲ့မိုင်းနစီလာဝီရီဆောင်ကူးကြီးရော်ကအသား300ကျော်လောက်ရီဟူသားပိုက်ဖိုက်ပါရီသူ့ကိုဂေါ်ခရီဆိုင်ငါသုံးခေါက်တဲရွန်ကစိုက်သားတီကအော်ဂိုလာ20နဲ့ကိုရာနင်းကခါသူ့ဤငါနေစိုက်စီစရာရှိရီဆိုပြီးဆဲတော့ကိုဖင်ခေါ်လာပနာစေတော့ဖုန်ဂရီကြောင့်ခရမှာစိုက်စီခါဆိုဖရိုက်တီလို့ဒီသားခဲတယောက်ကပရပါရီစိုက်စီမိမရရဲ့ရှင်ကတဲပုံညောပင်းဆိုကိုမခဲနိုင်ရတော့နဲ့ထော်ပရီရဲ့ရှိန်မှာတနင်းနဲ့လဲပိုက်တဲ့တော့နဲ့ကရာပရီရဲ့ရီသူမအိုင်ထီကိုခုံဆွန်လိုက်တဲ့တော့နဲ့ရီမရိုတီဆုံခါဆိုဖရိုက်တီလို့သူကစာပရပါရီအလောက်မှလေအသေးခင်ထားရရီဒင်ရာဒီကိုအများကြီးတူခါရရီလို့ဆိုပါရီကောခရီဆိုင်တဲရွန်ခမာရာငါသုံးခေါက်တဲရွန်ကဆိုင်ကောင်စီဒေတာတီဆိုဆဲတော့ကြီးရော်တင်ထားနေဖုန်ကြီးကျောင်းမှာတဲဆွေးနေရာယူထားခဲ့တယ်လို့သိရပါရီအရာတော်ပွားတော့ခါမရာဦးမရူလီမရူဇာရဲကောကထွေအိုယုံဟောင်းကိုဆိုင်ကောင်စီကဂျဲတိုက်လီင်းဒစီနဲ့လာလူပိုက်ခဲခါရီလို့သတော်လာရှိပါရီဘရီခါရီစတွန်ဘာလန်ဒရာနီညစ်စစ်တနာရီမီနီလီစီလောင်းမှာဂျဲတိုက်လီင်းဒစီနဲ့ထွေအိုယုံဟောင်းကိုရော့ကဲနဲ့လာလို့ပိုက်ခဲခါဆိုဖရိုက်ဒီလို့ဒီသားခင်တယောက်ကပရပါရီရေကလေးလူအထီခိုက်တော့ခါမရှိခါလို့သိရပါရီစိုက်ကောင်စီဆိုရခိုင်ပြည်မှာဖရိုက်ပေါ်နေရတိုက်ပွေးတီမှာခရီတဲကအရှုံးနဲ့ရွန်ဆိုင်နေရပြီလီဂရောင်းကိုရာဒီကအကူနေရပါနာလီဂရောင်းကတိုက်ခိုက်ဆော်မှလေး
အရေသာတိရှိရနေတာဒီကိုရာဦးတည်တိုက်ခိုင်းနေရတော့နဲ့မကရာမကရာဆိုရီပိုင်အရေသာတိတည်ဆောင်တင်ရာဆိုဒီရှိနေရလို့သိရပါရီပရိခရီအော်ဂေါလာစီရာနီမွဲလွေစီနနာရီခွေလောက်ကခါလေးစိုက်ကောင်စီစောမရာဦးမရူလီထီကလူစီကရနေတာကိုလီဂရောင်ကနေဘုံလာလို့ပရိခရီရတော့နဲ့အရေသာခရောက်ရောက်တည်ဆောင်ခါပရိရခနာရောက်ထားမနီထိခိုက်တင်ရတာခါပါရီလာရှိတိုက်ပွေဖိုက်ပေါ်နေရီမောင်တော့တိုက်ပွေတန်တွင်းမှုမောက်ရွှေလေးရီတဲစခင်တိုက်ပွေနဲ့ဝေါ်မှုနေကတိုက်ပွေဒီမှာစိုက်ကောင်စီစောစိုက်စခင်ဒီမကြားစီပေါ်တော့လီဂရောင်းနဲ့အသေးအသင်ခုခန့်ကာကွယ်နေရလို့သိရပါရယ်နောက်တော့ပုကတော့ခါအီရာဝတီတိုင်းကကြုံပြောမှုနေထီကိုအေအေဝန်ရောက်လာရေးဆိုရယ်ကောင်ပရာချာနဲ့ရခိုင်ဆိုင်တိချောင်တိရပါဝန်ရခိုင်လူမျိုးတိကိုဖန်စီစိုက်စစ်စောဒီကကောင်များလာနေရလို့တတော်ရှိပါရယ်ကျုံပြောမှုနေမှာရခိုင်ပြည်တင်တွင်မှုကအစိုးရဝင်ထဲယုံတချို့ကိုပရောင်ရီထားပြီးရေရခိုင်တောင်ပိုင်းကစိုက်ပြီးချောင်တချို့လေးနေထိုင်နေခဲ့တဲ့တော်နဲ့စိုက်ကောင်စီတဲကစိတ်ကြိုက်ဖန်စီစိုက်စီပနာဖိတာဒီတောင်ခဲနေရလို့ရခိုင်စိုက်ချောင်ဒီကဆိုပါရီပသိနဲ့ချောင်သာဖာရုမှာအစ်စရော်တီရဲ့စိုက်စီများနေပြီးရေအခုကျုံပြောမှာပါရခိုင်ကစိုက်ချောင်ဆိုကြီးဝင်ထဲဆိုကြီးလေးမရစိုက်စီပနာအထာရာရှိထောက်ခင်စားကအစာပရာရရေလို့တန်တွင်းမှုနေကစိုက်ချောင်ဝင်ထဲတယောက်ကနရင်းစရာသတော်ဌာနကိုပြောပါရီရော့ပိုက်စိုက်စီဆိုဒီရှိနေရတော့နဲ့လာရီနေရာတိုင်းကိုထောက်ခဲစားဒီကင်မနာလာနေရာပြီးရေစိုက်ကောင်စီကအေးအေးဆိုပြီးရေပိုက်သေးပလိုက်လူရာရီလို့ပေါ်တွန်ပရော့ဆိုဒီရှိရီလို့သူကဆိုပါရီအီရာဝတီတိုင်းတပင်ခရိုင်ကျုံပြောမှုနေကုန်းမီဇလီကြီးရောစုကဖုန်ဆဲကြီးရောပဲမိုင်ကုန်းရောဇီကုန်းရောကုန်းမေဇလီရောကြည်ရောဒီကိုစတွန်ဘာလာနရာနီမူထား9နာရီလောက်မှာစိုက်ကောက်စီတဲသားအွန်အားလေးစီကြော်တော့ကအင်းစီကာတိနဲ့ရှဲတဘရဝန်ရောက်လာပြီးကြီးအေးအေးဝန်ရောက်လာရီလို့သတော်ရရီလို့စုပနာအင်တီကိုဝန်ရောက်ဆိုက်စီခါရီလို့ဒီသားခင်တီကပရမာရီရော့ပိုက်ဆိုက်စီဆော်မှာဇိုင်ပြီးချောင်တီကိုတော်မှာကဒီသားခင်လူငီတီကိုပါဖန်စီဆိုက်စီခါရီလို့ဆိုပါရီယောဆိုင်ကောင်မှာဆိုင်မှုတဲ့တဲသားအပိုက်ပြီးပါဝင်ပြီကလာနာဂရီခရောက်စီမမတီရပါဝင်လာနာအပရိစုံနေအောင်အပရပနာဖူးစိတ်ကြီးရောမှာရှင်ကရာဂရီကွန်ပုံဝဲခါရီလို့ဆိုပါရီယောနောက်မှာဆိုင်ကောင်စီတဲသားတချို့ဆိုကျုံပြောမှုနီတော်ဂရီအုပ်စုဖာကရခိုင်ဆိုင်ပြီးချောင်းဒီကိုဆိုင်စီဖို့စာလို့ထော်လာရီလို့သိရပါရီကျုံပြောမှုထားကနေရာတချို့နဲ့ခေပေါင်ကျုံပြောတပရီကောဆောင်ရီနေရာမှာလေနင်းတိုက်ဆိုရီပိုင်ဆိုင်ကီသုံးပြီးကာတီထမလိုက်ပါလာရီရခိုင်လူမျိုးဒီနဲ့ဒေသခဲလူငီတီကိုတာစီဆိုင်စီပနာဖိသာတောက်နေရီလို့ဒေသခဲအမျိုးသမီးတယောက်ကပြောပါရီအီရာဝတီနဲ့ရခိုင်ဖားကိုဆိုင်ကောင်စီဆိုင်ကောင်တီဆိုအင်းစီကာတီနဲ့လာရှိလာလာနေငယ်ပနာရခိုင်ကနေအီရာဝတီတိုင်ကိုအဝေါ်ထောကိုတတော်ကြဲကြဲကရဲမဲနေရီလို့တီးရပါရီဆလာဘရီကဘင်္ဂလားဒေ့ရှ်အစိုးရကအေအေနဲ့စားပွေစကားပြောလာဖို့ဆိုရတဲ့တော့တောင်းစားပြပါမယ်ဘင်္ဂလားဒေ့ရှ်ရောက်ဒုက္ခသည်ဒီကိုနေရဲပရင်ပူရီကိစ္စနဲ့ပဲတယ်လို့အာရာခတက်တော်အေအေနဲ့စားသွေးလုံဆောင်လာဖို့ဖိုက်တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံခရရီရာဂရပီမိုဟာမက်တူဟီဟိုစင်ကပြောဆိုလိုက်တယ်လို့နယူအစ်တတော်ကဖော်ပြထားပါရီမြန်မာကမူဆလွန်ဒုက္ခသည်ဒီကိုနေရဲပရင်ပူရီနဲ့ပဲတဲ့ပရီကေတတော်ထောက်တယောက်ကမိမရခဆိုမှာနီရဲပရင်ဘောကဆွန်ပရီရှော့မွေးစီဘောတော့ရခိုင်ပရီနီကိုလာရှိထင်ရှုပ်ထားရီအာရာခတက်တော်အေအေနဲ့စားသွေးရီလင်ကောင်တခုဖွန်လိုက်ဖို့လွယ်တယ်လို့နိုင်ငံခရီးရာဂရန်ပီဖရိုက်သူကပြောဆိုလိုက်ပါရီရခိုင်ပရီအတော့မှာဖရိုက်ပေါ်နေရီလာနာကင်ပတိပခာဒီဂရောင်းရခိုင်ပရီနီဖာကလူပေါင်းရှိုက်ထောင်လောက်ဆိုဘင်္ဂလားဒေ့ရှ်နိုင်ငံထီးကိုမကရာတီရီရဲ့ရှင်ကခရဲကြုံဝါရောက်လာခါရီလို့တတော်ရထားရီလို့သူကပြောပါရီဘင်္ဂလားဒေ့ရှ်အနေနဲ့နီရဲဆွက်ခွာလာတာရီမူဆလွန်ဒီကိုနောက်ထဲထဲလို့ခိုလုံခေါ်မပြီးဘူးအစိုးရကမူအပရောဆုံဖရဲထားပြီးတာဖရိုက်တီလို့ပြောပါရီမြန်မာနယ်ထီးစဲနေရီနေစဲကိုတတိထားဆောင်ကရီနေကလေးနေစဲကိုရာနုံပရီလုံခုံအောင်ပူလို့ဘောတော့ကတော့ခါခေရီလို့တူဟီကမေချာပူခါပါရီမူဆလော်တီကိုနေရဲပရင်ပူပူကိစ္စတီကိုဆွေးနွေးဖို့လာဖို့နရာတော့မှာပရီထီရီတာဂရန်ပီနဲ့တွေးဆဖို့ဖရိုက်တီလို့သူကဆာလို့ပြောဆိုပါရီမြန်မာဆိုင်တဲကဂရန်ဖာနေနော့ဆော်တီဂရောင်း2008ခနိုင်ခုနအော်ဂိုလာနေစင်းနေငါရာနေငါဘွန်ထော်ဘရီတင်းချောင်လာခါရရီမူဆလော်ခနိုင်သိန်းတော့ကိုဘင်္ဂလားဒေ့ရှ်နိုင်ငံကလာခဲ့ပနာကောပစားမှာနေထိုင်ခွန်ပြခါပါရီပရိခရီခနိုင်လိုက်တာကာလာတော့မှာဒုက္ခသည်တယောက်လေးသောနေရဲကိုပြန်နိုင်စော်မရှိခါပါ
မြန်မာဘာသာသူတို့ကိုပြန်လို့ခေါ်ယူဖို့တဖို့တူခါကြီးလေတော့ရခိုင်ပြည်နယ်ထိမှသူတို့ဘီကွန်ရီလွန်ခွန်ရီနဲ့ပဲတယ်လို့မွတ်စလော်တရားကမှယုံကြည်မှုရှိတဲ့တော်နဲ့နီရဲပြန်ပူဖို့ကိုပင်ခါဆိုဆိုအောင်မရမရခါဆိုရီနကရင်တိုက်တိုက်ရှိခပြေဖရိုက်တီလို့ဒီရပါရီဒီနေ့တော့နောက်ဆုံးရရှိသားတွေသတော်တီကိုထုတ်လွှင့်ပြီးခါဆိုပါနရီစရာကထုတ်လွှင့်ရရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြင်အကျယ်ရူရေဒီယိုအစီအစဉ်ကိုအပဲစိန်တလွန်လာဘုဒ္ဓဟူနဲ့တောက်ကရနီညာစဖာချိုင်းနာရီရဲ့ချိန်မှာထုတ်လွှင့်ပြီးနေသောဖရိုက်ပြီးကြီးတလွန်ကနေနီမာတော့ခါမူရဘာခနိုင်နာရီမှာထုတ်လွှင့်ပြီးနေသောဖိုက်ပါရီတလောကနီနီထုတ်လွှင့်ရရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တောင်းဆိုထားရတီခွန်ဒီယက်တီကတဘုတ်ကိုရရှိပြီးကြီးထုတ်လွှင့်ပြီးနေပါရီယောနေကိုတောင်းဆိုချော်ရတီခွန်ကိုနရီစရာတီဝီနျူးရှယ်ဘောက်စ်မှာမက်ဆေ့ပို့နာတောင်းဆိုနေပါရီနာတော့တာဆွန်ခါခဲ့တီပရိသတ်တရားလုံးကိုစိန်နှဖရာကျဲမှာရှင်းတာခဲ့ပါစီလို့အကျွဲရူနရီစရာဝိုင်းတော်သားတီကစူးမွေကောင်းတောင်းပြီးလိုက်ပါရီ